မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရနိုင်ရဲ့ဧပြီလ19ရက်နေ့အတံွဲ့အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေတက်ကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲထိ92.2 MHz 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မဟာအမီပါ။ဒီနေ့သတင်းတွေထဲမှာတော့မစ်ဂျီနာအကျဉ်းထောင်မှာစူပူမှုဖြစ်ပြီးအကျဉ်းသား၄ယောက်သေဆုံးက၁၂ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။စီဆိုင်မြို့နယ်ပုံလောင်းရွာနားမှာပအိုးဒေသခံခီးသွား၂ယောက်ကိုစစ်ဆေးမေးမြန်းမှုတွေမလုပ်ဘဲစစ်ကောင်စီကမနေ့ကပြစ်ခတ်ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်မန်အောင်မြို့နယ်တဲကရွာနဲ့ရွာကိုစစ်ကောင်စီကဘာလို့မောင်းထုတ်နေတာပါလဲ။မိုးသီးကြတဲ့တံကိုခံခဲ့ရတဲ့တနိုင်းမြို့ကစစ်ပေးဆောင်စခန်းမှာဘာတွေလိုအပ်နေပါသလဲ။မွန်တော်လိုင်းတက်တွေပူပေါင်းပြီးတော့လှုပ်ဆောင်သွားကြဖို့မွန်ပြည်သက်ပါတီ AD NMSP AD ရဲ့ကံလန့်ချက်ကိုမွန်တော်လိုင်းရဲ့အဖွဲ့တွေကဘယ်လိုမျိုးတုံ့ပြန်ကြပါသလဲဆိုတာနဲ့တော်လန့်စစ်အတွင်ပြည်သူတွေရဲ့အခက်အခဲတွေနဲ့ပတ်သက်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကဘယ်လိုပြောလိုက်ပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူစိုင်းမင်းကနေတင်ဆက်ပြီးသွားမှာပါကချင်မြည်နယ်မြစ်ကျင်းနားမြို့လေကုန်းရက်ွက်မှာရှိတဲ့ကျင်းထောင်မှာစူပူမှုဖြစ်ပွားပြီးအကျဉ်းသား၄ယောက်သေဆုံးပြီးတော့၁၂ယောက်ထိခိုက်ဒဏ်ရာရှိခဲ့တယ်လို့အကျဉ်းထောင်နဲ့နေဆက်သူတွေကပြောပါတယ်။မနေ့ကညနေ၄နာရီဝန်းကျင်မှာစတင်ဖြစ်ပွားခဲ့တဲ့ထောင်တွင်းစူပူမှုကိုတနက်နေ့ပြစ်ခတ်နေနေခဲ့တာကြောင့်အခုလိုအကျဉ်းသားတွေထိမှန်သေဆုံးဒဏ်ရာရရှိခဲ့တာလို့ဆိုပါတယ်။သေဆုံးသွားတဲ့သူတွေနဲ့ဒဏ်ရာရရှိထားတဲ့သူတွေကိုမြစ်ကျင်းနားစည်းရုံးကိုပို့ဆောင်လိုက်ပြီးဖြစ်တယ်လို့အကျဉ်းထောင်နဲ့နေဆက်သူတယောက်ကပြောပါတယ်။ရှမ်းပြည်နယ်တောင်ပိုင်းစီဆိုင်မြို့နယ်ပုံလောင်းရွာနားမှာပအိုးဒေသခံခရီးသွား၂ယောက်ကိုစစ်ဆေးမေးမြန်းမှုမလုပ်ဘဲစစ်ကောင်စီကမနေ့ကပြစ်ခတ်ခဲ့ရမှာတော့တယောက်သေပြီးတယောက်ကတော့လွတ်မြောက်ခဲ့ပါတယ်။ပြစ်ခတ်ခံရတဲ့ဒေသခံ၂ယောက်ကတော့ဖြီတခေါရွာကဖြစ်ပြီးဆိုင်ကယ်နဲ့ခရီးသွားနေချိန်စီဆိုင်လွိုက်ကော်လမ်းမကြီးတနေရာမှာစစ်ကောင်စီကပြစ်ခတ်ခဲ့တာဖြစ်တယ်လို့ပိုမျိုးသားလွတ်မြောက်ရေးတပ်မတော် PNL ရဲ့ပြောရေးဆိုခွင့်ရှိသူခွန်ရိန်ရန်ကပြောပါတယ်။ Greenville လွိုက်ကော်မြို့ပေါ်မှာပြန်လည်နေထိုင်ဖို့နန်းစီဒီယမ်ဝန်ထမ်းတွေကိုစစ်ကောင်စီလျှောက်ခံဌာနဆိုင်ရာအုပ်ချုပ်ရေးအဖွဲ့ကခေါ်နေတယ်လို့နန်းစီဒီယမ်ဝန်ထမ်းတွေကပြောပါတယ်။ပြန်လည်နေထိုင်သူတွေကိုစစ်ကောင်စီကစာနာရိတ်ခါထောက်ပံ့ပေးမယ်ဆိုပြီးပြောဆိုတာတွေရှိနေတယ်လို့ဌာနဆိုင်ရာဝန်ထမ်းတယောက်ကပြောပါတယ်။လက်ရှိစွမ်းအားဝင်ကြီးဌာနနဲ့ဗန်စတဲ့ဝန်ထမ်းတွေကိုအတိအကခေါ်ယူနေတယ်လို့လည်းဆိုပါတယ်။လက်ရှိမှာလည်းလွယ်ကော်မြို့မှာတိုက်ပွဲမဖြစ်ပွားတဲ့ခြေရွာရပ်ကွက်တချို့တွေမှာဒေသခံတွေလည်းပြန်လည်နေထိုင်နေကြတာပါ။အေဘီလာအသွင်းမှာတော့ဆက်တွယ်ရေးဖုန်းလိုင်းတချို့ပြန်လည်ရရှိနေပြီးမြို့ပေါ်ရပ်ကွက်နေရာတချို့မှာလည်းလက်စစ်မီးပြန်လည်ရရှိအောင်စစ်ကောင်စီဘက်ကလှုပ်ဆောင်နေတာရှိတယ်လို့လွယ်ကော်ဒေသခံတွေကပြောပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်မန်အောင်မြို့နယ်သစ်ပုံအုပ်စုကရွာနှစ်ရွာကိုဧပြီလ18ရက်နေ့မနက်ပိုင်းမှာစစ်ကောင်စီတပ်ကရွာကနေထွက်သွားကြဖို့ဖိအားပေးနှင်ထုတ်နေပါတယ်။ဘာကြောင့်အခုလိုမျိုးနှင်ထုတ်တာလဲဆိုတာကိုတော့နရင်ဂျရာအေးမြက်ခိုင်ကစူးစီးထားပါတယ်။ကမောင်တော်စခန်းကအရာရှိတယောက်နဲ့စစ်အင်အား50လောက်ပါဝင်တဲ့စစ်ကြောင်းတစ်ခုဟာသစ်ပုံကြီးရွာအုပ်စုအထက်ကငပြောတော်ရက်ကွက်နဲ့အနောက်ပိုင်းရက်ကွက်ကဒေသခံတွေကိုရွာကနေထွက်ခွာသွားကြဖို့အတွက်ချင်းချောက်ပြောဆိုခဲ့တာဖြစ်တယ်လို့မန်အောင်ဒေသခံတယောက်ကပြောဆိုပါတယ်။ဒီက၄ရက်ကွက်ဟိပါ၄ရက်ကွက်မှာနေပြူရက်ကွက်၊ကွာတီတူရက်ကွက်အနောက်ပိုင်းရက်ကွက်ပြည်တူရက်ကွက်ဆိုပြီး၄ရက်ကွက်ဟိပါရေဒီ၄ရက်ကွက်မှာနေပြူရက်ကွက်နဲ့အနောက်ပိုင်းရက်ကွက်ကိုဟိုခါကတော့ debit ထားတဲ့ source ကတဲ့စုပိကတိနေရာကွက်ကိုဆွေရှဲကင်းနဲ့နောက်ဆုံးထောက်လို့ဒီနေရာကွက်ကလူတင်ဟာဟိုတူကြကပုံကိုဆောင်ပြီးတော့ဖို့တကယ်လို့ရှောင်ပြီးရှင်ကြီးဒီစကတဲ့လူကိုဖိုတောက်ပြီးတော့ဖို့စုပိကခန့်ခောက်စော်နဲ့ဖုံးဆဲပြီးလူကိုတင်လာရောက်ပြီးကျိမုံနေပါရဲ့ဒါကြောင့်သူကဆွေရှဲကင်းနေကိုဒီအနောက်ဘက်နဲ့နဗျူတကလူတင်ဟာကြကပုံတူထီကိုလောပါဖို့ဖိုင်းနေပါရဲ့ရွာသားတွေကိုနှင်ထုတ်ရတာဟာသစ်ပုံကြီးရွာကရွာသားတွေဟာရခိုင်တတော်အေအေကိုထောက်ပံ့ပေးတာမျိုးရှိနေတယ်လို့စစ်မှုထမ်းဥပဒေကိုလည်းကန့်ကွက်မှုနေရှိခဲ့ရာအကြောင်းဖြစ်တယ်လို့သိရပါဗျ
ဒါကြောင့်ရွာသားတွေကို9ရက်အတွင်းမှာရွာကနေထွက်သွားပေးဖို့အတွက်ပြောဆိုထားတာဖြစ်တယ်လို့လည်းကြေးရွာသားတွေကပြောဆိုကြပါတယ်။မနေ့ကဧပြီလ18ရက်နေ့ညနေပိုင်းမှာတော့အိမ်ထောင်စုဆေးစုကမိသားစုဝင်တွေကိုရွာပြင်ကိုမောင်းထုတ်ခဲ့ပြီးကျန်ရှိနေတဲ့ရွာသားတွေကိုတပတ်အတွင်းမထွက်လို့ရှိရင်ရွာကိုမိရှုံမယ်လို့ချင်းချောက်ပြောဆိုမှုတွေရှိနေတဲ့အတွက်ကြေးရွာသားတွေဟာကြောက်ရွံ့စိုးရိမ်မှုတွေရှိနေကြပါတယ်။ရွာကထွက်ခွာသွားမဲ့သူတွေကိုတစ်ပုံကြီးရွာနဲ့ခုနှစ်မိုင်လောက်ဝေးတဲ့ဖက်ရကြီးရွာနဲ့ပန်းချံကြီးရွာကိုရွှေ့ပြောင်းစေပြီးတာလဘက်တွေနဲ့မိုးပြီးနေထိုင်စေတာဖြစ်ပါတယ်။မန်အောင်မြို့နယ်အတွင်းကကြီးရွာတချို့မှာလူမုံရေးတက်ကြွလှုပ်ရှားသူတွေနဲ့ဒေသခံပြည်သူတွေကိုစစ်ကောင်စီလက်အောက်ခံမန်အောင်မြို့မှာရဲစခန်းမှာအာရခတပ်တော်ရဲ့တပ်ဖွဲ့ဝင်တွေလို့ဆွတ်ဆဲပြီးတော့စည်ရင်ပြုစုထားတာမျိုးတွေရှိနေတဲ့အတွက်ကြောင့်ဒေသခံတွေဟာထွက်ပြေးတိမ်းရှောင်နေကြရပြီးစိုးရိမ်မှုတွေနဲ့နေထိုင်နေကြရတာဖြစ်ပါတယ်။မိုးသက်လေပြင်းကြောင့်ပျက်စီးသွားတဲ့တနိုင်မျိုးစိန့်ဂျိုးဆက်စစ်ဆောင်စခန်းကအိမ်တန်းလျှအဆောင်ရှစ်ဆောင်အိမ်ခေါင်မိုးတွေမပြုတ်ပြင်နိုင်သေးတာကြောင့်အကူအညီတွေလိုအပ်နေတယ်လို့စစ်ပေးဆောင်ပြည်သူတွေကပြောပါရယ်။ကချင်သတင်းဌာနကဘူဘူဝါအသေးစိတ်ပြောပြထားပါရယ်။တနိုင်မျိုးမှာပြီးခဲ့တဲ့2023ခုနှစ်ဒီဇင်ဘာလ17ရက်နေ့ညမိုးသက်လေပြင်းကြောင့်ရောက်ပြီးတော့အချိန်တနိုင်လောက်ကြာအောင်မိုးသီးတွေအဆက်မပြတ်ကြားခဲ့တဲ့အတွက်စစ်ဆောင်စခန်းထဲကအိမ်ခေါင်မိုးတွေပျက်စီးသွားခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့မပြုတ်ပြင်နိုင်သေးတဲ့အဆောင်၈ခုကစစ်ဆောင်ပြည်သူတွေဟာအခက်အခဲတွေကြုံနေရပြီးမိုးရွာတဲ့အချိန်အိုးခွက်ပလတ်စတစ်တွေခံပြီးအဆင်ပြေလို့ဖြည့်ရှင်းနေရကြတယ်လို့စစ်ဆောင်မျိုးသမီးတယောက်ကခင်ဂျီကိုပြောပါတယ်။မိုးရွာတဲ့ညတွေဆိုရင်ချင်းတောင်တွေပေါ်မှာပလတ်စတစ်ခံထားတာတို့အိုးတွေခွက်တွေခံပြီးအိတ်ကျရတာပြီးခဲ့တဲ့ပတ်နှစ်ပတ်တုန်းကလည်းမိုးတွေဆက်တက်ရွာပြီးဒီနေ့ဆိုရင်လည်းမိုးတွေအုပ်နေတော့ဘယ်ချိန်မိုးရွာလာမလဲဆိုပြီးစိုးရိမ်နေရတာပေါ့ဆစ်ဆောင်တွေအနေနဲ့ကိုတူကိုထပြန်လည်ပြုတ်ပြင်ဖို့မလွယ်ကူတဲ့အပြင်ပြန်လည်ပြုတ်ပြင်ရမယ့်အင်ခေါင်မိုးတွေဟာဆိုရင်လည်းတစ်ဆောင်မှာနေအိမ်၅ခုကနေ၁၀ခုထိပါတာဖြစ်တဲ့အတွက်လက်ရှိချိန်ထိမပြုတ်ပြင်နိုင်သေးတာဖြစ်ပြီးပျက်စီးသွားတဲ့ခေါင်မိုးတွေလဲလှယ်ဖို့အတွက်လည်းပါဝင်ကူညီစေချင်တယ်လို့တောင်းဆိုထားပါတယ်ဒါအပြင်စစ်ဆောင်တွေဘက်ကလည်းအဆောင်၈ခုအင်ခေါမိုးတွေပြန်လည်ပြင်ဆင်နိုင်ရန်အတွက်ဂယူနာဖောင်ဒေးရှင်း KMSS ကိုပြီးခဲ့တဲ့2024ခုနှစ်မတ်လလောက်ကစတင်ပြခဲ့ပေမဲ့အကြောင်းပြင်လာတာမျိုးမရှိသေးဘူးလို့ဆိုပါတယ်။အဒီကိစ္စနဲ့ပတ်သက်ပြီးဂယူနာဖောင်ဒေးရှင်း KMSS ကိုဆက်တွေ့မေးမြန်းကြည့်ရမှာတော့မိုးတွင်းမရောက်ခင်အတက်နိုင်ဆုံးပြန်လည်ပြုပြင်ပေးနိုင်ဖို့လှုံ့ဆော်နေတယ်လို့ဆိုပါတယ်။ဒီမိုးဒီကြောင့်ပျက်စီးသွားတဲ့အိမ်အမိုးကကအလုံးဝအစနေပြန်ပြင်ရမယ်ဟာကအဆောင်ရှစ်ဆောင်ပေါ့နော်ပြီးတော့မိုးဒီမှာဖြတ်ကျော်ဖို့ဆိုတာတော်တော်ခက်ခဲမှဖြစ်တဲ့အတွက်ဆိုတော့ကျွန်တော်တို့ဘက်ကတစ်ပြားတွေကိုဒီနေ့မိုးဒီမရောက်ခင်ဒီအရာတွေတက်တည်တန့်ကောင်းစင်ကြီးနဲ့လှုပ်ဆောင်သွားဖို့စီစဉ်နေတယ်ဒိုင်နီကောရကောင်းစင်ငွနဲ့ကောင်းစင်ကပါခနာကောဂယူနာဖောင်ဒေးရှင်းအနေနဲ့လည်းဆစ်ဆောင်စကန်တွင်တခြားလိုအပ်တဲ့အရာတွေကိုလည်းဆက်လက်ဖြည့်ဆည်းလှုပ်ဆောင်သွားမှာဖြစ်တယ်လို့ပြောပါတယ်။လက်ရှိတနိုင်းစစ်ဆောင်စခန်းမှာအိမ်ထောင်စု130လူဦးရေ600ကျော်ရှိပြီးတော့အဲ့ဒီစစ်ဆောင်ပြည်သူတွေဟာ2018ခုနှစ်ကချင်လွတ်လပ်ရေးတပ်မတော် KAI နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲပြင်းထန်လာတာကြောင့်အောင်လွတ်၊နောင်ရမ်းစုအောင်စတဲ့ကြေးရွာကထွက်ပြေးတင်းဆောင်လာကြတဲ့ပြည်သူတွေဖြစ်ပါတယ်။မလူမျိုးတွေအင်အားတစ်ခုတည်းဖြစ်ဖို့ရည်ရွယ်ပြီးစစ်အာဏာရှင်ကိုတော်လန်တိုက်ပွဲဝင်နေတဲ့မွန်တပ်တွေအပါအဝင်မွန်အဖွဲ့အစည်းတွေနဲ့ပူးတွဲလှုပ်ဆောင်လို့ရတယ်လို့မွန်ပြည်သက်ပါတီ NMSPAD အဖွဲ့ခေါင်းဆောင်နိုင်စေရကနှစ်သက်ကူမိန်ကွန်းကနေကန့်လန့်လိုက်ပါတယ်။တန်လွင် Time သတင်းဌာနကချီလီယာအပြည့်စုံကိုပေးပို့ထားပါတယ်။ပူးတွဲလှုပ်ဆောင်လို့ရတဲ့နေရာမှာပူးတွဲလှုပ်ဆောင်ကြဖို့တူညီတဲ့အလုပ်မှာပေါင်းလုပ်ပြီးတော့မတူညီတာကိုအရင်ထားနှင်ကမိမိတို့အတူတကွပူးပေါင်းလှုပ်ဆောင်ကြဖို့မွန်ပြည်သက်ပါတီဆရာနာရှင်တိုက်ဖြတ်ရေး NMSPAD နိုင်ငံရေးစီရေးဦးဆောင်အဖွဲ့ခေါင်းဆောင်ကဖိတ်ခေါ်ခဲ့တာပါမွန်ပြည်ကာကွယ်ရေးတပ် MSDF ဥက္ကဋ္ဌဒေါက်တာတီတီမွန်ချန်းကတော့အမိန်ပေးကွက်ကဲမှုစနစ်တစ်ခုတည်းမဖြစ်ခင်စီရေးမဟာမိတ်အနေနဲ့ချိတ်ဆက်ကွက်ကဲမှုအဖြစ်ပူးပေါင်းဆောင်ရွက်နိုင်ပြီး AD ရဲ့ဖိတ်ခေါ်မှုအပေါ်လက်တွေ့ကျတယ်လို့တော်လင်တိုင်းကိုပြောပါတယ် Chain of command တစ်ခုဒီမဖြစ်ခင်ဟိုစီယမ်ဟာမိတ်မီလတီအလိုင်းရဲ့အနေဖြင့်လဲ joint command အနေနဲ့ပူးပေါင်းဆောင်ရွက်မှုတွေပြုလုပ်နိုင်ပါတယ်။ဟိုဒါကြောင့်မို့မွန်ပြည်သက်ပါတီ AD ရဲ့မတူကွဲပြားမှုတွေကိုခြံထပ်ပြီးတူညီတဲ့လုပ်ငန်းတွေမှာပူးပေါင်းဆောင်ရွက်ကြဖို့ဖိတ်ခေါ်လာတာကိုမိမိတို့မွန်ပြည်ကာကွယ်ရေးတပ် MSDF အနေနဲ့အပြုတ်တဘောဆောင်တဲ့ဟိုလက်တွေ့ကြတဲ့ဒီတိုက်တွန်းကျိုးစုချက်တရရည်လို့ဟိုတုံ့တမိတယ်မ
မွန်ပြည်တော်လှန်ရေးတပ် MSRF ပြောခွင့်ရနိုင်ငံကတော့မွန်ပြည်သက်ပါတီ AD ရဲ့ကံလတ်မှုအပေါ်နှစ်ဦးနှစ်ဖက်လေးစားမှုအပြည့်နဲ့ပူးပေါင်းလှုပ်ဆောင်သွားကြမယ်ဆိုရင်ကောင်းမွန်တဲ့လှုပ်ဆောင်ချက်လို့ Standard Time ကိုပြောပါရစေ။စေတနာအရင်မှန်ရှိဖို့တော့လိုကြတာပေါ့နော်။တကယ်ပေါင်းကြမယ်ဆိုလို့ရှိရင်လက်နဲ့တကင်ဆွဲထားတဲ့ခါကျတော့စေတနာမမှန်လို့ရှိရင်တော့အစီအမပြေမှုတွေပုတ်တိုက်မှုတွေဒါဖြစ်နိုင်တယ်ပေါ့။နောက်ဆုံးပြောချင်တာကတော့ကျွန်တော်တို့ MSRF မွန်ပြည်တော်လှန်ရေးတပ်အနေနဲ့အခုလို AD ကပူးပေါင်းကြဖို့ကန်းလန်းတဲ့ပေါ်မှာကျွန်တော်တို့ကလည်းအရင်ကလည်းကန်းလန်းတဲ့ပေါ်မှာဒီနှစ်ဦးနှစ်ဖက် mutual respect ပေါ့နော်နှစ်ဦးနှစ်ဖက်လေးစားမှုအပြည့်နဲ့ပူးပေါင်းလှုပ်ဆောင်သွားကြမယ်မတူတာတွေကိုဘေးထားတူတာကိုပူးပေါင်းလှုပ်ကြမယ်ဆိုလို့ရှိရင်ဒါကောင်းမွန်တဲ့ဟိုလှုပ်ဆောင်ချက်ပါမွန်ပြည်ဖက်ဒရယ်ကောင်စီ MSFC အုပ်ချုပ်ရေးကော်မတီဥက္ကဋ္ဌနိုင်မွန်ဆိုင်ကလည်း NMSB AD နဲ့တွေ့ဆုံဖို့ပြီးခဲ့တဲ့လမှာစာပေးပို့ထားတာရှိပြီးနိုင်ငံရေးစီရေးပူးပေါင်းမှုတွေအတွက်အကြောင်းပြန်လိမ့်မယ်လို့ယူဆကြောင်းတန်လင်တိုင်းကိုပြောပါရယ်မွန်ပြည်သက်ပါတီဆန္ဒရှင်တိုက်ဖြတ်ရေး AD ကတော့မွန်တွေရဲ့အင်အားမွန်မှရှိတယ်ဆိုတာလက်ခံယုံကြည်ပြီးရန်သူဆန္ဒရှင်ပြုတ်ကြတဲ့အထိမွန်တွေရဲ့အခွင့်အရေးမွန်တွေဖန်တီးရယူတဲ့အထိတိုက်ပွဲဝင်သွားမယ်လို့နိုင်စရာကမွန်ပြည်သူတွေကိုနှုတ်ကပတ်ပေးခဲ့ပါရယ်လက်ရှိခုခံတော်လှန်စစ်ဟာကောင်းမွန်တဲ့ရလဒ်တွေကိုမြင်ရပေမဲ့လည်းတစ်ဖက်မှာတော့ပြည်သူလူထုတွေရဲ့စားဝတ်နေရေးအခက်အခဲကပိုပြီးတော့ကြီးမားလာတဲ့အတွက်ပြည်သူတွေရဲ့ဒုက္ခတွေကိုအမြန်ဆုံးပပျောက်အောင်စ조사ကြဖို့လိုအပ်တယ်လို့ NUG ရဲ့ယာယီသမ္မတဒေါ်လရှလကပြောပါတယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုစော့ပွေရအသေးစိတ်တင်ဆက်ထားပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အင်္ဂါနေ့ကပြုလုပ်ခဲ့တဲ့14မေဆောင်2024အစိုးရဖွဲ့အစည်းအဝေးမှာ NUG ရိုင်းသမ္မတဒူဝါလီရှိလာကအခုလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ယခုကျွန်တော်တို့နိုင်ငံရဲ့အခြေအနေတရလုံးကိုလွန်ချုံကြည့်ရင်ကိုခန်တော်လည်းစစ်ရဲ့အခြေအနေတွေဟာအားရအခြေနဲ့ဆရာချူရလာတွေ့တွေ့မြင်နေရပြီဖြစ်ပါတယ်။ဒါပေမဲ့တစ်ဖက်မှာလည်းပြည်သူလူထုကဥတုဘေးအခြားတဲ့နဲ့ကျုံပြီးစောင်းနေရဲ့အချက်တဲကအင်မတန်ကြီးမားလာတဲ့ကိုတွေ့ရပါတယ်ကျွန်တော်တို့ဟာအကျန်းဖက်စစ်ကောင်စီရဲ့လက်အောက်ကမလွတ်မြောက်တဲ့ပြည်သူလူထုတွေရဲ့ဒုက္ခတွေကိုအမြန်ဆုံးပပျောက်အောင်ကျူးစားကြဖို့လိုအပ်နေပါသေးတယ် NUG အနေနဲ့စစ်ကောင်စီရဲ့လက်အောက်ကမလွတ်မြောက်တဲ့ပြည်သူလူထုတွေရဲ့ဒုက္ခတွေကိုအမြန်ဆုံးပပျောက်အောင်ကျူးစားလှုပ်ဆောင်နေပြီးအဲ့ဒါလိုလှုပ်ဆောင်ရမှာလဲအပြောနဲ့မဟုတ်ပဲအလုံးနဲ့တက်တည်ပြဖို့ကြိုးစားနေတယ်လို့ဒူဝါလရှိလာကဆက်ပြောပါဗျာအခုဆိုရင်နှစ်ပေါင်း80ကျော်ကာလအထိပြည်သူလူထုကိုနှစ်ဆက်ညှဉ်းပန်းခဲ့တဲ့အကြမ်းဖက်စစ်ကောင်စီဟာတပြည်းပြည်းရွေ့ရွေ့ချင်းနေလာတာကိုလေပြည်သူတရက်လုံးမျက်ဝါးထင်ထင်တွေ့မြင်ရပြီးဖြစ်မယ်လို့ယုံကြည်ပါတယ်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရဟာအကြမ်းဖက်စစ်အာဏာရှင်စနစ်ချေမုန်းနေနေရကိုအပြောမဟုတ်ပဲအလုံးနဲ့တက်တက်ပြဖို့အလဲနဲ့ထားကျူးစားနေကြောင်းတင်ပြချင်ပါလေ။ဒါအပြင်ပြည်သူအရေးအရာကိစ္စတွေကိုဆွေးနွေးဖြေရှာတဲ့နေရာမှာအရှိပကတိနဲ့ကင်းကွာလို့မရတလို့လူထုကလက်တွေ့ခံစားနေရတဲ့အခက်အခဲပြဿနာတွေကိုအရှိပကတိအတိုင်းနားလည်မှသာနိုင်ငံရေးအရဆွေးနွေးဖြေရှာမှုတွေကထိရောက်မကန်နိုင်မယ်လို့ဒူဝါလရှိလာကပြောပါရယ်။ပြည်သူတွေရဲ့ဘေးဒုက္ခတွေကိုဖြေရှင်းရမှာမြောင်ရစီလူးနေလို့မရတလို့တတိယရောက်နဲ့လက်တွေ့ကြကြဆောင်ရွက်ရမှာဖြစ်ပြီးဖြစ်တင်ဖြစ်ထိုက်တာတွေကိုဖြစ်အောင်လည်းစ조사အထောက်ရမယ်လို့ NUG ရဲ့သမ္မတကဆိုပါရယ်ဆီယနာသိမ်းပြီးနောက်နိုင်ငံအနှံ့မှာတိုက်ပွဲတွေဖြစ်ပွားလာခဲ့ပြီးစစ်ရေးပဏိပခတွေထဲကပြည်သူတွေဟာနေတိုင်းစားတောက်ရေးကအစအခက်အခဲမျိုးစုံနဲ့ကြုံတွေ့နေခဲ့ရပါတယ်။နိုင်ငံတော်ဝန်ကပြည်သူတွေဟာစစ်ဘေးရှောင်တွေအဖြစ်နဲ့တောတောင်တွေထဲမှာတေးရှောင်နေရတယ်လို့တချို့ကတော့စစ်ကောင်စီတပ်ရဲ့ဖမ်းဆီးနှိပ်စက်တာ၊တပ်ဖြတ်တာ၊လူသားတိုင်းကပြုလုပ်တာ၊နေအိမ်တွေမိရှုဖျက်ဆီးခံရတာ၊ပြည်သူတွေလောက်ကန်စားတောက်တဲ့နေရာတွေနဲ့ကျေးရည်တဲ့ကိုစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်တာစားတဲ့လူခွင့်ရချိုးဖောက်မှုတွေကိုဒီနေ့အချိန်ထိကြုံတွေ့ခံစားနေရတယ်လို့ပြောပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်